မန္တလေးမြို့ရှိ UD ဖွဲ့သားတွေစုပေါင်းပြီးဗတလီတာအသက်ရှူကူးဆက်စံသက်ထုတ်လို့ပုံဖော်နေတာဟာအခုဆိုရင်တော့90ရာခိုင်နှုန်းထိအောင်မြင်ပြီးစီးနေပါတယ်။ COVID-19 ရောဂါကာဝယ်ထိန်းချုပ်ကုသရာမှာလိုအပ်တဲ့နေရာတွေမှာတုံ့ပြန်နိုင်ဖို့ရည်ရွယ်ကစံသက်ထုတ်လုပ်နေတာပါ။ဒီသက်ရှူကူးဆက်ဟာသက်ရှူဖို့ခက်ခဲနေတဲ့လူနာတွေအသက်ကောင်းကောင်းရှူနိုင်ဖို့များစွာထောက်ကူပေးနိုင်တယ်လို့လည်းဆိုပါတယ်။ဒီဆက်ကတော့ဒီဆက်ရဲ့သဘောကတော့နံပါတ်1ကတော့ဒီအသက်ကိုကောင်းကောင်းမရှူနိုင်တဲ့ဒီယောဂဖြစ်နေတဲ့ဒီလူနာတွေကအသက်ကိုတအားကောင်းကောင်းမရှူနိုင်တော့ဝိုင်းပြီးကူရှူပေးတဲ့အလုပ်ကိုသူစလုပ်နိုင်တယ်။နောက်တကအသက်ရှူတာကိုအချိန်နှုန်း frequency လို့ခေါ်တဲ့အချိန်နှုန်းအနည်းများဖန်တီးပေးနိုင်တယ်။နောက်တကvolumeဒီအနေများကိုနေအောင်လည်းဖန်တီးပေးလို့ရတယ်များအောင်ဖန်တီးပေးလို့ရတယ်သူလုပ်ပေးနိုင်တာအဲ့တုံးကိုပဲလုပ်ပေးနိုင်ပါလေလက်ရှိပြည်တွင်းမှာဗတလီတာဆက်တန်မှုဟာ330ခန်းထိပေါက်ဆေးရှိနေပြီးဈေးကွက်အတွင်းမှာပင်ဝယ်ယူဖို့ပင်ခက်ခဲနေတဲ့အခြေအနေရှိနေပါတယ်အခုလိုဖန်တီးထုတ်လုပ်နိုင်ဖို့အတွက်နိုင်ငံတကာမှာအသုံးပြုနေတဲ့အသက်ရှူဆက်ပုံစံဒီဇိုင်းတွေကိုအင်တာနက်ကနေခြေပေါင်းများစွာလေ့လာခဲ့ပါတယ်ဆက်အတွက်ကုန်ကျပစ္စည်းတန်မှုကလည်း7သိန်းနဲ့15သိန်းလောက်သာကုန်ကျခဲ့ပါတယ်ဆက်ဖန်တီးဖို့အချိန်အပြည့်2ရက်3ရက်လောက်သာချိန်ယူလိုက်ပြီးလက်ရှိတော့ရှေ့ပေးပုံစံပြအနေနဲ့အသက်ရှူကူးဆက်73လုံးကိုသာစမ်းသပ်ထုတ်လုပ်ထားပါတယ်ဒါပြင် UD Group အနေနဲ့အခုလိုသက်ရှူဆက်တွေထုတ်လုပ်နိုင်ဖို့ဤပညာကလန်းနာလှုပ်ဆောင်ပေးဖို့ရှိနေပြီးပြည်တွင်းမှာလိုအပ်ချက်ရှိလာပါကသက်ရှူကူးဆက်ထောင်ကြီးထိထုတ်လုပ်ပေးသွားဖို့ရှိနေတယ်လို့လည်းဆိုပါတယ်အကုန်လုံးရပါတယ်ကုန်ကျန်းတွေလိုအဲ့နဲ့ပံ့ပိုးပေးလို့ရတယ်ဒီလိုတက်ရှင်တဲ့ပုံစံတွေလည်းပံ့ပိုးပေးလို့ရတယ်ဒီပညာဆိုတော့တည်တဲ့ဒီပညာပေါ့တကယ် high technology တော့မဟုတ်ဘူးတည်တဲ့လောက်ကတော့အဲ့လိုဒီ sharing မျှဝေပေးလို့ရပါတယ်ဒါပဲပြောဒီလိုစက်မျိုးတွေလိုအပ်ပြီးတော့အများကြီးထုတ်လို့ရပြီဆိုတော့တင်းကောင်းလေးပေးနေတာပါပဲအဲ့စက်တွေအတွက်ဝင်မရမှာတော့မပူနဲ့တော့ဆိုတာကဒီအကောင်းဆုံးစက်တွေဝယ်လို့မရပါမယ်သူတို့လုပ်လို့ရတဲ့စက်နေနေကတော့အများကြီးလုပ်လို့ရနိုင်တယ်လို့အဲ့ဒါတွေတင်းပေးနေတာပါဖန်တီးထုတ်လုပ်ထားတဲ့စက်တွေကိုမန္တလေးတိုင်းဒေသကြီးရှိကျန်းမာရေးဆိုင်ရာဌာနတွေနဲ့ကျန်းမာရေးသူတွေကိုပြသသွားပြီးစက်ပိုင်းဆိုင်ရာအားသာချက်နဲ့အားနည်းချက်တွေကိုပြင်ဆင်ပြီးလှုပ်ဆောင်သွားဖို့လည်းရှိနေပါတယ်။ကျမနန်းခိုင်ပါ